dress watch တွေကကျွန်တော်နိုင်လောကတဲကိုစပြီးတော့စိတ်ဝင်စားအောင်လုပ်တဲ့နိုင်တွေပါပဲအဲ့ဒီတော့ကဘာမှမသိခင်မှာကျွန်တော် dress watch တွေက minimalist ဖြစ်မှ dress watch လို့ထင်ခဲ့တာဒါအပေါ်မှာရှုပ်ရှုပ်ရှက်ရှက်ဆိုရင် dress watch လို့မထင်တော့ဘူးဒီနိုင်နဲ့ကြတော့ dress watch ဆိုတဲ့အတိတ်ပဲကိုကွန့်ပြီးတော့ mechanical နိုင်တွေကအချိန်ပြတဲ့ကိရိယာတွေထက်အခြားစိတ်ဝင်စားစရာကောင်းတဲ့အရာတွေလည်းပြနိုင်ပြီးတော့ minimalistic မဖြစ်ဘဲနဲ့ dress watch ကောင်းကောင်းတစ်ခုဖြစ်နိုင်တယ်ဆိုတာကိုပြနိုင်တဲ့နိုင်လေးပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒန်နီပါဒီနိုင်ကိုအသေးစိတ်မဆွေးနွေးခင်မှာဒီ brand ရဲ့အကြောင်းလေးကိုအတူချုံကျွန်တော်ပြောပြပါမယ်ဒီ brand ကတော့ Germany ရဲ့ပထမဆုံးနိုင်ထုတ်လုပ်တဲ့ brand ထဲမှာပါပါတယ်သူ့ရဲ့ founder Adolf Lange က1845ခုနှစ်ကဒီ company ကိုစတင်ထောင်ခဲ့တယ်1846ခုနှစ်မှာ 3/4 plate လို့ခေါ်တဲ့ movement ကို cover လုပ်ပြီးတော့ decorate လုပ်တဲ့ဟာကိုတည်ထွင်ခဲ့တယ်။ဒီလို watch making design က Glashütte လို့ခေါ်တဲ့ German မှာရှိတဲ့မျိုးလေးမှာတော့တော်တော်လေးကိုသုံးကြတယ်။အခုချိန်ထိ German movement making design ကိုလွှမ်းမိုးထားတဲ့အရာလေးပဲဖြစ်ပါတယ်။ဒီ brand ကို Alange & Söhne လို့ခေါ်ပြီးတော့သူတို့က grand complications တွေကိုလည်းပိုင်ပိုင်လည်လည်ထုတ်လုပ်နိုင်ပြီးတော့နိုင်လောကထဲမှာ Holy Trinity ဆိုတဲ့ brand သုံးခုနဲ့ကိုရှင်နိုင်တဲ့ brand လိုပဲပြောရင်လည်းမမပါဘူး Patek Philippe ရဲ့ AP နဲ့ Vacheron ဆိုတဲ့နာမည်ကြီး Swiss နိုင်ထုတ်လုပ်တဲ့ company တွေနဲ့ရင်မောင်းတန်းနိုင်ပါတယ်လန်ကဲထုတ်တဲ့နိုင်တွေကတော့အခြား brand တွေနဲ့မတူဘဲနဲ့တမူထူးခြားမှုတော်တော်များပါတယ်သူတို့နိုင်တွေက Big Date ဆိုတဲ့ feature တို့ဓာတ်ကို symmetry မညီတဲ့ဓာတ်တွေထုတ်တာတို့ movement တွေကအားလုံးနီးပါးကိုဒီလို 3/4 plates တွေကိုပဲတုံးထားတာတို့ပေါ့ဒီဇိုင်းတွေကတော့ကြည့်လိုက်ရင်လုံးဝကွဲထွက်နေတာပဲဒီနိုင်လေးက Rich and Pure ကိုရစ်ချက်ရဲ့ personal နိုင်လေးပဲဖြစ်ပါတယ်ကျွန်တော် channel မှာ review လုပ်ဖို့ဆိုပြီးတော့ကျွန်တော်ကိုလာပေးသွားတယ်အခုကျွန်တော်ခြင်ထားတဲ့နိုင်က Langer One Moon Face လို့ခေါ်တယ် case နဲ့ bag ကတော့18 karat solid rose gold နဲ့လုပ်ထားပြီးတော့ movement ရဲ့ 3/4 plate ကတော့ German silver နဲ့လုပ်ထားတာဖြစ်ပါတယ် precious metal တွေပဲတုံးထားတော့နိုင်ရဲ့ခေါင်းကတော်တော်လေးကို weight ပါတယ်လေးလေးပင်ပင်လေးနဲ့ဝတ်ရတာတော်တော်လေးကို luxury ဆန်တယ်။ဒီဓာတ်ပေါ်မှာတုံးထ indices တွေနဲ့ moon face ပေါ်မှာတွေ့နေရတဲ့ရွှေရောင်တွေအားလုံးကလည်း solid gold ပဲတုံးထတာဖြစ်ပါတယ်။ဒီဓာတ်ပေါ်မှာရှိတာက complications 3ခုပါပါတယ်။ပထမ complications ကတော့ big date ပေါ့။ဒါကတော့သူတို့ရဲ့ signature design လို့ပဲပြောလို့ရတယ်။ဒီ date ကိုပြောင်းမယ်ဆိုရင် case ရဲ့ 10 o'clock ငါးမှာရှိတဲ့ clock လေးကိုနှိပ်ပြီးတော့ပြောင်းရတာဖြစ်တယ်။နှိပ်ရတဲ့ feeling က chronograph ကိုနှိပ်လိုက်ရတဲ့ feeling နဲ့တော်တော်တူတယ်။တစ်ချက်ချင်းနှိပ်လိုက်တာနဲ့နစ်နေတာပဲ။ date ပြောင်းသွားတဲ့ပုံစံလေးကအရန်ကိုနန်းဆန်တယ်။ဒုတိယ complications ကတော့ power reserve လေးပေါ့နော်။ဒီညာဘက်နားလေးမှာရှိတဲ့ AUF လို့ရေးထားတဲ့ဟာမှာတံပတ်ပြေးသွားရင်ဒီလက်တံလေးကိုအဲ့ဒီကိုယောက်သွားတယ်။အားကုန်သွားရင်တော့အောက်ဆုံးဘက်ကို AB ဆိုတဲ့နေရာလေးမှာယောက်သွားတယ်။ဒီနိုင်ကတံပတ်ပြေးဆိုတော့ဒီ complication ပါတာလေးကတော်တော်လေးကိုအသုံးဝင်တယ်။တပတ်ကုန်နေလမ်းကြည့်လိုက်တာနဲ့တိတာတယ်။နောက်ဆုံး complications ကတော့ဒီ sub second ရဲ့အောက်မှာအပြောင် disc လေးပေါ်မှာ moon face ကို solid gold နဲ့ကျယ်လေးတွေနဲ့ပါပြထားတယ်။ဒီ moon face complication ကကျွန်တော်တို့မြန်မာလူမျိုးတွေရဲ့အနေနဲ့ပြောရင်တော့လားပြေလားခွဲတဲ့အခြေအနေကိုပြတဲ့သဘောပါပဲ။ချို့နိုင်တွေမှာတုံးထားတဲ့ moon face ကတော့တရက်ကို24 hour ပြည်တာနဲ့ဒီ moon face disc ကနည်းနည်းလေးရွေ့သွားတယ်။လပ်ပြေလောက်ွယ်ဟာ 29.5 ရက်ဆိုတော့တာမန်မူဖေ့စ်ဒီမှာဆိုရင်ဂီယာ59ချက်နဲ့လောက်ထားတယ်။တရက်ပြီးတာနဲ့တစ်ထစ်ဂီယာပြောင်းသွားတယ်။အဲ့တော့တရက်ကိုဖြစ်စီလှည့်သွားတာပေါ့။ဒါပေမဲ့ဒီ Langer 1 Move Face မှာကျတော့ German Engineering ဆိုတဲ့အတိုင်း Langer 1ရဲ့ Move Face ကတနေ့တစ်ခါရွေ့အောင်လို့လောက်ထားတာမဟုတ်ဘဲနဲ့အချိန်နဲ့မျှတပြေးညီဖြည်းဖြည်းချင်းရွေ့နေတာဆိုတော့သူတို့ခေါ်ဖို့ဆိုရင် full time scrolling moon face ပေါ့ဒီနိုင်ရအကယ်၍ power reserve တောက်လျှောက်ပြည့်နေတယ်ဆိုရင်လုံးဝနိုင်ရမရဖဲနဲ့122နှစ်တိုင်တိုင်ကို moon face indicator ကချိန်စရာမလိုပါဘူးအဲ့လောက်ထိ accurate ဖြစ်တဲ့ moon face function လေးပဲဖြစ်ပါတယ်ကျွန်တော်ခုနပြောသွားတဲ့ gear 59ချက်နဲ့ moon face ဒီဆောက်ပုံဆိုရင်တော့နှစ်နှစ်ကြာရင် moon face indicator တရက်ကိုနောက်ကျသွားတယ်အဲ့တော့ moon face ကအများနဲ့ပြန်ချိန်နေရတာပေါ့ဒီလို complication များများပါပြီးတော့ဓာတ်က symmetry မဖြစ်ပေမဲ့အချိန်ကြည့်ရတာလည်းမခတ်ပါဘူးဓာတ်ပေါ်ကဘယ်ဘက်တောင်းလာလဲမှာ time only sub ဓာတ်ကရှင်းနေတာပဲဘာကြောင့်လဲတော့မသိဘူး asymmetric ဖြစ်နေပေမဲ့လည်းမျက်စိကကြည့်ရတာတော်တော်ရှင်းတယ်ဒ
ီလို grammar of design ကိုတော့အရန်ကိုကျွန်တော်ချီးကျူးပါတယ်ဒီရဲ့ case က 38.5 mm ပဲရှိပေမဲ့လဲသိတယ်လို့မခံစားရဘူးလက်တူလက်က 47.3 mm ရှိတော့လက်ဖြန်ကြီးတဲ့လူတွေရောလက်ဖြန်သေးတဲ့လူတွေပါဝတ်လို့ရပါတယ်ဂျာမန်နိုင်တွေတော်တော်များများ lux တွေကတော်တော်လေးကိုရှည်တယ် height ကလည်း 10.2 mm နဲ့ leg width ကလည်း 20 mm ဆိုတော့ standard dress watch dimensions တွေပါပဲဒီလို model အဟောင်းတွေကတော့ power reserve က 48 hour လောက်ပဲရှိပြီးတော့နောက်လာတဲ့ longer one moon face model တွေက 72 hour power reserve ရှိပါတယ်တံပတ်ပေးရ action ကလည်းဘာမှပြောစရာမလိုညံ့နေတာပဲဒီနိုင်ကကျွန်တော် personal အမြင်မှာတော့ design အရဘာမှမပြောစရာမရှိ dress watch တစ်လုံးအနေနဲ့အရန်ကုန် finishing ကောင်းပြီးတော့အသေးစိတ်ကစားသွေးခေါ်ကြံစားပြီးတော့တခုမှမလိုအောင်လို့စဉ်းစားပေးထားတယ်နိုင်က dial ball finishing ရော movement finishing မှာအကုန်လုံးတန်ထွက်နေတာပဲ luxury dress watch ဆိုတဲ့အဓိပ္ပာယ်ဟိုအပြည့်အဝနဲ့ဝတ်လို့ရတဲ့နိုင်လေးပဲဖြစ်ပါတယ်ဒီလိုတန်ဖိုးကြီးတဲ့နိုင်တွေမှာယူခြင်းနဲ့ဆိုရင်တော့ rich and pure မှာမှာလို့ရပါတယ် pre order ဆိုရင် rich and pure မှာနိုင်တန်ဖိုးရဲ့ 2% ပဲ service fee ပေးပြီးတော့စိတ်ချလက်ချမှာလို့ရပါတယ်ဒီလို luxury နိုင်တွေကိုပြန်ရောက်မယ်ဆိုရင်အလဲထက်ပဲဖြစ်ဖြစ်ရောင်းတာပဲဖြစ်ဖြစ် rich and pure မှာပြန်ဝယ်ပေးပါတယ်အလွယ်တကူ trade လုပ်နိုင်အောင်လို့ဆိုပြီးတော့အမျက်ကိုရှေ့တန်းမထားဘဲနဲ့ service ကောင်းကောင်းပေးနိုင်ဖို့ rich and pure ဆိုတဲ့ page ကိုထောင်ခဲ့တာဖြစ်ပါတယ်တန်ဖိုးကြီးနိုင်တွေကိုဝယ်ခြင်းတော့ in stock ပဲဖြစ်ဖြစ်နိုင်ငံခြား market တွေကပဲဖြစ်ဖြစ် pre order မှာပေးပြီးတော့နိုင်တွေ authentic ဖြစ်ကြောင်းအာမခံတဲ့အတွက်ကျွန်တော်လည်း highly recommend ပေးပါတယ်ဒီ longer one moon face ကကျွန်တော်တို့ဘာမှအပြစ်ပြောစရာမရှိပေမဲ့ဈေးကျတော့စကားအများကြီးပြောရလိမ့်မယ်ကျွန်တော်တို့ perfect dress watch ဖြစ်ပေမဲ့လက်ရှိ personal collection တွေကိုတော့ကျွန်တော်မစုချင်သေးဘူးပဲပြောလို့ရမယ်ဈေးကြီးတာကြောင့်မလို့လည်းမဟုတ်ဘူးဈေးကလည်းဒေါ်လာ3000အောင်နေပြီးတော့4000ဆိုတော့အခုပေါက်ဈေးနဲ့ဆိုတိန်းတစ်ထောင်နီးပါးပေါ့ကျွန်တော်ရဲ့ collection ထဲမှာအဲ့တလောက်တန်ဖိုးကြီးတဲ့ serious dress watch တခုတော့ကျွန်တော်မလိုသေးဘူးလို့တော့ထင်တယ်အသက်40ကျော်လောက်ဆိုရင်တော့ဒါမျိုးနည်းနည်းပို့ပြီးတော့တီးတီးကြီးလူယိုသေးရှင်ယိုသေးဖြစ်တဲ့ဝတ်စားစင်ခြင်းပုံနဲ့ဝတ်လို့ရပြီလို့ကျွန်တော်ထင်တယ်အခုတော့တိန်းတစ်ထောင်ကိုအခြားငွေရှာလို့ရတဲ့နေရာတွေမှာကျွန်တော်ရင်းနှီးမြှုပ်နှံဖို့လိုက်ရှာလိုက်ပါအောင်ပဲအားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကို enjoy ဖြစ်ရင် like and share လုပ်ပေးကြပါ